ซ่าเปนเนาะกูမျိုးကြီးတချင်းနှိစဒူဝါရဲ့ဂီတာအင်ထရိုလေးပေါ့เนาะအင်ထရို main ဂီတာ riff လေးပေါ့เนาะအဓိကအဲဒီအင်ထရိုတီးတဲ့ဂီတာ riff လေးဖြစ်ပါတယ်စာဒီယာအဲဒီကောင်လေးဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီဂီတာ intro riff လေးကိုကျွန်တော်တို့အဲလေးလာတိခတ်ကြီးကြတာပေါ့ဒီတစ်ခါတော့တွေ့ရတဲ့ကြာပြီဆိုတော့โอเคဆိုတော့ကျွန်တော်တို့အီမိုင်နာပေါ့เนาะအကောင်ရဲ့ပါဝါခေါ်ပေါ့เนาะအကောင်ပေါ့เนาะကျွန်တော်အဲ့ဒါကို palm mute ထည့်တာမယ် palm mute လေးနဲ့ဒီမှာလောက်ဒီမှာပေါ့เนาะဒီမှာ palm mute လေးနဲ့ထည့်တာဟုတ်ပြီเนาะအဲ့ဒါကိုနှစ်ချက်တီးလိုက်မယ်လက်ကလေးကနေပြီးတော့တီးပြီးတော့လွတ်လိုက်လို့ဆွဲပြီးလိုက်တော့เนาะဟုတ်ပြီเนาะရတယ်ပြီးတာနဲ့ပါဝါခော့ဆလိုက်မယ်လွတ်လိုက်မယ်ဒီလက်ညိုလွတ်ပြီးလိုက်မယ်လွတ်လိုက်မယ်ဟုတ်ပြီเนาะအဲ့ဒီပါပါခေါ်ပါတော့။တို့ကပြန်တီးမယ်။ဟုတ်ပြီနော်။ပြီးနောက်တစ်ခေါက်ပြန်လာမယ်။ပြီးတော့ဒီတစ်ခေါက်ကျတော့ဒီခေါက်ကျတော့ဒီ B flat ရဲ့ပါပါခေါ်ပါတော့။အဲ့ဒါပါနော်ပြန်လာမယ်။အကောင်ပြန်လာတယ်ဒီခေါက်ကြတော့အဲ့ဒီ style လေးပေါ့နော်တို့6ကြိုးမှတီးတာပေါ့နော်အဲ့လိုလေးတုပ်ပြလိုက်အဲ့လို style လေးပေါ့နော်ပြန်ရနဲ့ဆိုအဲ့လေးပေါ့နော်ก่อนเลยวะเนาะไอ้ปုံซันนี่วะเนาะดีบัดมาแล้วพอมิวเลยเนเนเลยတော့ထည့်ပြီးပူနားထောင်ပူကောင်းတော့ဘာလို့ဘာအဲ့ဒီ style ပေါ့ဆိုရင်ပြန်တီးမယ်เนาะပုံစံလေးပေါ့နော်အဲ့ဒီကောင်လေးကျွန်တော်တို့တေးချလေးလေးချင်ပြီပေါ့နော်အဲ့ဒီတေးချလေးချင်တိချပြီးပြီးတော့အလုံးတိချနိုင်ပါပါအာသူအလုံးကတော့ထပ်လေးနဲ့ပြစေချင်တယ်ပေါ့နော်ကျွန်တော်လည်းပေထပ် software တွေပါတယ်တောင်းရမယ်ဆိုမသိတော့အာကျွန်တော်အကြံပြုချင်တယ်ဆိုလဲအောက်မှာထပ် software လေးတွေကောင်းကောင်းလေးတွေရှိတယ်ဆိုရင်ပေါ့နော်အကြံ comment ထဲမှာရေးပြီးတော့အကြံပြုပေးလို့ရတယ်နောက်ဆိုရင်ကြည့်မှာပေါ့ software တွေကနေထပ်လေးတွေရေးထုတ်ပြီးတော့ဒီ lesson လေးတွေကိုပြပေးမှာဆိုရင်ပို့ပြီးတော့တချို့လူတွေအတွက်အဆင်ပိုပြေမှာပေါ့နော်လောလောဆယ်ကတော့ဗီဒီယိုနဲ့ပဲနှစ်ပါးသွားသေးနေတာပေါ့ဗီဒီယိုနဲ့ပဲနှစ်ပါးသွားတာပေါ့လောလောဆယ်နောက်ပိုင်းဆိုရင်အကြံပြုပေးပေါ့ tab software လေးတွေအဲ software လေးနဲ့ tab တွေရေးထုတ်ပြီးတော့တစ်ခါလေး lesson လေးတွေနဲ့ဗီဒီယို lesson လေးတွေနဲ့တွဲလုပ်ပေးလို့ရအောင်လို့ပေါ့နော်အကြံပြုပေးလို့ရပါတယ်လောလောဆယ်တော့တလောင်းနဲ့ပဲဒီနေ့တော့တော်ပါပဲကျေးဇူးတင်ပါတယ်ဘိုင်ဘိုင်